Kantkaw knowledge sharing channel ကနေပြီးတော့အဝတ်စားကာလာချင်းကြီးတစ်ခုကိုလွန်ခဲ့တဲ့2ပတ်လောက်ကနေတင်ပြပေးခဲ့ပူတာကိုမှတ်မိကြမယ်ထင်ပါတယ်။အဲဒီတော့က Capcut ထဲက color filter effect ကိုသုံးပြီးတော့ color ကိုကစားခဲ့တာဖြစ်ပါတယ်။ယခုတစ်ခါမှာတော့ပြင်ပက color effect ကို down ယူပြီးတော့အဝတ်စားကာလာပြောင်းပြမယ်နည်းလေးဖြစ်ပါတယ်။ Capcut နည်းပညာနဲ့တရုတ်ပြရှင်းလင်းပြသမှာဖြစ်တဲ့အတွက်ဖုန်းထဲမှာ Capcut app တော့ရှိရပါမယ်။ Android ဖုန်းတွေဆိုရင် Google Play Store, iOS ဖုန်းတွေဆိုရင်တော့ Apple Store ကနေပြီးတော့အခမဲ့ down ယူနိုင်ပါတယ်။ဖုန်းထဲကို Capcut app down ပြီးပြီဆိုရင်တော့မိမိဖုန်းထဲမှာရောက်ရှိနေတဲ့ Capcut app ကိုနှိပ်ပြီးတော့ဝင်လိုက်ပါမယ်။အဲ့တော့ပွင့်လာပြီဆိုရင် New Project ထဲကိုဆက်ပြီးနှိပ်ပေးလိုက်ပါမယ်။ကျူတင်ပြီးတော့ဖုန်းထဲတောင်းယူထားတဲ့ ready made color video file ကိုရွေးပြီးနှိပ်ပေးပါမယ်အဲ့တော့ဒီ link ကိုလည်း description မှာရေးပေးထားပါမယ်ပြီးရင်တော့အောက်က add ကိုနှိပ်ပေးလိုက်ပါဒါကတော့ကျူတင်တောင်းယူထားတဲ့ color video file ပဲဖြစ်ပါတယ်အဲ့တော့ timeline နဲ့ရောက်ရှိလို့နေပါပြီအောက်မှာပေါ်နေတဲ့ overlay ကိုနှိပ်ပေးလိုက်ပါပြီးလို့ရှင်ထပ်ပြီးပေါ်လာတဲ့ add overlay ကိုထပ်ပြီးနှိပ်ပေးလိုက်ပါဘယ်ပုံကိုရွေးမှာလဲဆိုပြီးပုံရွေးခိုင်းပါတယ်အဲ့တော့ဒီမှာ TikTok ထဲကဗီဒီယိုတခုကို download ပါတယ်အဲ့ပုံရွေးလိုက်ပါပြီပြီးလို့ရှင် add ကိုနှိပ်ပေးလိုက်ပါအခုလို timeline ထဲမှာမိမိတို့ရွေးထားတဲ့ပုံရောက်ရှိလို့လာပါပြီဗီဒီယိုပုံကိုထင်ရှားရှားနေရာရောက်တဲ့အထိနည်းနည်းလေးရှေ့ကိုရွှေ့ပေးလိုက်ပါမယ်ထင်ရှားနေရာရောက်ပြီဆိုရင်ခဏရပ်လိုက်ပါမယ်အဲ့တော့အဲ့ဒီဗီဒီယိုကို select လုပ်ထားမယ်ပြီးရင်တော့အောက်ဘားတန်းက chroma key ကိုလိုက်ရှာပါမယ်အဲ chroma key တွေ့ရင် chroma key နေရာကိုနှိပ်ဝင်လိုက်ပါမယ်ပြီးရင်ထပ်ပေါ်လာတဲ့ color picker နေရာကိုနှိပ်ပေးလိုက်ပါမယ်ပုံမှာပေါ်နေတဲ့ဆက်ဝိုင်းကိုအနီရောင်ဘောမီပေါ်ကျအောင်ရွှေ့ပေးလိုက်ပါမယ်အဲ့ဒီချိန်အောက်မှာပေါ်လာတဲ့ intensity ကိုနှိပ်ပေးလိုက်ပါမယ် intensity ရဲ့ scale ကိုချိန်ထားတဲ့ဘောမီရဲ့အနီရောင် color အမဲရောင်ပြောင်းသည့်အထိဖြည်းဖြည်းချင်းချိန်ညှိယူရပါမယ်စကေးကိုအများကြီးတင်လို့လည်းမဖြစ်ပါဘူးအဲ့တော့များရင်နှုတ်ခမ်းတွေပါမဲပြီးသွားပါလိမ့်မယ်ဒီပုံအနေထားရတော့၈လောက်မှထားတာအဆင်ပြေပါလိမ့်မယ်ပြီးရင်တော့ဘေးက shadow ကိုနှိပ်ပေးပါအဲ့တော့shadow ကိုတော့ပုံရိပ်မထပ်အောင်စကေး100လောက်အထိကိုထားလိုက်ပါမယ်ဟုတ်ပါပြီဗီဒီယိုကို play ကြည့်အောင်ပါအဲ့တော့ခုလို play ကြည့်တဲ့အခါမှာ color ဘောင်ကအပြင်ထွက်နေပြီးတော့ပုံကနည်းနည်းသေးနေပါတယ်ဒါကြောင့်မလို့ဗီဒီယိုကိုနည်းနည်းချဲ့ပေးဖို့လိုပါလိမ့်မယ်ဒါကြောင့်မလို့ဗီဒီယိုကို format ဘောင်အပြည့်ဝင်အောင်နည်းနည်းချဲ့ပေးလိုက်ပါမယ်ပြီးသေးလောက်ရှိနေပါပြီအဲ့တော့တစ်ခါထပ်ပြီးတော့ play ကြည့်အောင်ပါဟုတ်ကဲ့ပါဗီဒီယိုရသွားပြီဆိုရင်တော့1080p နေရာကိုကျွန်တော်တို့နှိပ်ပြီးဝင်လိုက်ပါမယ်အဲ့တော့အဲ့မှာ resolution ကို 920p ထားမလား 1080p ထားမလားရွေးမယ်ပြီးရင် frame rate ကိုလည်းပဲ30 50 60ကြိုက်ရထားပြီးတော့ရင်အပေါ်ကမြားနေရာကိုနှိပ်ပြီးတော့ဗီဒီယိုထုတ်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာဗီဒီယို export လုပ်ပြီးတော့ထုတ်နေပါပြီအဲ့တော့ဗီဒီယိုကရရှိလို့နေပါပြီအဲ့တော့တရားကိုပြီးသွားရင်အပေါ်မှာဒန်းနေရာကိုနှိပ်လိုက်ရင်ဗီဒီယိုကဖုန်းထဲမှာအစင်နဲ့ရောက်ရှိသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါ Capcut editing နည်းပညာကိုအသုံးပြုပြီးတော့အဝတ်စားကာလာအလွယ်နောက်တနည်းနဲ့ပြောင်းပြတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်လေ့လာသူများအနေနဲ့နှစ်သက်ရာနည်းကိုရွေးချယ်ပြီးတော့အသုံးပြုနိုင်ပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြစ်ဒီဗီဒီယိုလေးကို like share comment တွေလုပ်ပြီးအားပေးခဲ့ကြပါဦး။ Kantkaw knowledge sharing channel ကိုလည်းပဲ subscribe လုပ်ရတဲ့မိတ်ဆွေများ subscribe လုပ်ပြီးအားပေးခဲ့ကြပါဦး။ပြီးတော့ခေါင်းလုံးလေးလည်းတီးခဲ့ပါဦး။နောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံကြပါစို့။အားလုံးကိုနှုတ်ဆက်ခဲ့ပါတယ်။ Bye bye